一定要不说第二个东西要到这边来、嗯、你东西你要到这边来到安路来这边的话你不能赢了你又不能赢了到处来了安路到处来了到哪来了安路路叫来了安路路嘛都嘛把谁都快要你呢光为摩机有这么叫这样的嘛不过这种大概第二个就是说那这东西都要接了你老了所以你要不要买的股东是这些事情也老了然后比如说钱超了一下နော်ကျွန်တော်တို့လည်းတက်ဖွဲ့တွေကတော့စစ်တက်နဲ့တက်နေတဲ့ချိန်မှာတွေးကြောင်ပြီးသားမြင်ပြီးသားဘယ်လိုတွေစစ်တက်ကလေနဲ့ရုပ်မှလဲဆိုတော့အကောင်လုံးသိပြီးသားနော်အခုဆိုလို့ရှိရင်မြို့ပေါ်မှာရှိတဲ့ပြည်သူတွေကိုချင်းချောင်းနေတာတော်လိုင်းရဲ့တက်ဖွဲ့တွေစီမှာအချို့နေရာမှာနေတဲ့ပြည်သူတွေကိုချင်းချောင်းနေတယ်လောင်းဝမနေရအောင်နော်ဒီကအကောင်လုံးပြည်သူတွေကိုပြည်သူတွေကိုချင်းချောင်းနေတဲ့ဆက်စင်ကြီးဖြစ်ပါလေကဲတော့ဒီနေ့စတန်ဘာလာစီရဲ့နည်းနည်းလေးပန်းတစ်ဖြစ်ရဲ့ကျွန်တော်တွေ့ရှိထားတဲ့သတင်းထူးဆုံးထားတာကိုအချင်းချူပြီးတော့တန်းတန်းတို့တင်ဆက်ပေးရမယ်ဆိုတော့ပထမဆုံးသတင်းထူးကတော့ကြံဖက်စက်ကောင်စီကစစ်မှုထမ်းအပတ်စဉ်တင့်မှာအပတ်စဉ်နှစ်တုံးအထိစစ်တင်တန်းစီတက်တာတိများအာလောင်းနိဘကိုစစ်တမ်းစစ်မီပင်သို့စက်ကောင်စီကဆွေလပြီးနောက်မှာစစ်မှုထမ်းအပတ်စဉ်၅ကိုယနေ့စတန်ဘာလာ၉ရက်နေ့တွင်စတင်ဖွင့်လှစ်နေပြီဖြစ်တယ်လို့သိရှိရပါတယ်ဒီထက်မှာနိုင်ငံတော်မှာပေါ်တာဆွေးခံရတဲ့လူငယ်အများပြပါဝင်တော့ရလို့သိရှိရပါတယ်ဆိုတော့စစ်မှုစစ်ကောင်စီကစစ်မှုထမ်းပတ်စင်တင့်နဲ့ပတ်စင်နှစ်မှာစစ်တင်တန်းစင်တတတိအများစုကိုစစ်ကောင်စီကစစ်တမ်းစစ်မေပြင်းများတော့ဆေလွတ်ခဲ့ပြီးနောက်မှာစက်တင်ဘာလ6ရက်နေ့တင်တန်းစင်ခဲ့တော့တတတိများစုမှာလည်းကရင်နှင်းရှမ်းပြည်နယ်မြို့ပန်းနယ်ရခိုင်ပြည်နယ်ဒေသများတို့ဆေလွတ်ခံထားရကြောင်းရန်ကုန်ခက်တိဤတပ်တရင်ရင်းမြင့်ကပြောဆိုပါတယ်တဲ့ဆိုတော့ဒီထဲမှာပေါ်တာဆွေးခံရတဲ့မိခင်တူပြောတော့ကတားလေးကအသက်22နှစ်စစ်မှုရုံကနေအလုတ်ပြင်ရင်းနဲ့လမ်းမှာဖုံးထဲမှာဘောလုံးလုံးကစားတာတွေတွေ့လို့ဆိုပြီးဖမ်းသွားရာကနေစစ်တပ်ထဲအပေါ်ခံရတာစက်တင်ဘာလ6ရက်နေ့ကတင်တန်းစင်းတဲ့ညပန်းဖုံးဆက်တဲ့အမေတဲ့တားတော့တက်ကြီးအမတ်တိတမ်းမြင့်လက်ကျင်ရဲ့တင်တန်းကြောင့်ကတော်တော်များများကိုစစ်တမ်းပုတ်မယ်တဲ့ဘေးပုတ်မယ်ဆိုတာကိုမပြောဘူးတဲ့ကြောက်မပြန်အကြောင်းပြန်မေဆိုပြီးဖုံးဆက်တယ်အခုထက်ထီတော့ဘေးစစ်တန်းကိုပို့လဲအကြောင်းမပြန်သေးဘူးဟုဆွေပီတာမှပေါ်တာဆွေးခံရပြီးစစ်မှုထမ်းအပတ်စိန်တောင်းတက်ရောက်တင်တန်းစင်းခဲ့တော့လူငယ်တက်တာတိတူဤမိခင်ရန်ကရန်ကုန်ခေတ္တတနိထာတော့ပြောဆိုပါတယ်ဆိုဒီကကျွန်တော်ပြည်သူတွေသတိထားရမယ်ဟာဘောနဆိုဒီကအခုတင်တန်းပြတာနဲ့တခါနဲ့စစ်တန်းပို့မယ်တဲ့ဆိုတော့အခုဆိုလို့ရှိရင်အဲ့ဒီလူတွေကဘာအတွေ့အကြုံမရှိမဲ့စစ်တန်းကိုတခါနဲ့ပို့ပဲဆိုလို့ရှိရင်သူတို့အတွက်အရန်ကိုစိုးရင်ကြတဲ့เนาะအချိန်တွေဖြစ်နေပါတယ်ဆိုတော့အဲ့မှာခုရှိနေတဲ့စတက်တွေဆိုလို့ရှိရင်လုံးဝကိုမတိုက်ချင်ကြဘူးအခုတက်တာတိတွေဆိုလို့ရှိရင်ဟာဘာမှဘုံမတိဘာမှမတိပင်နဲ့စတန်သွားမယ်ဆိုလို့ရှိရင်တခါနဲ့စင်ပြူเนาะဆိုတော့ဒီကသူတို့အတွက်ရန်ကိုစိုးရင်နေရတဲ့သူတွေဖြစ်ပါတယ်ဆိုတော့ဒီထက်မှာဟာစတက်တဲ့ရန်ကိုဝယ်ချင်တဲ့လူတွေကတော့ဘာမှမပြောလို့ဘူးစတက်ကိုဘုံဝယ်ချင်မင်းနဲ့စတန်ပုတ်ခံရတဲ့ကတော့ဒိုလေးကိုစိုးတဲ့အချိန်မျိုးဖြစ်မှာပါဆိုတော့ဒီကတော့စစ်မကောင်းဆိုတယ်ပဲရာကပြင်ပြီးတော့တရင်ထူတွေအနေနဲ့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်ပြီးတော့အနေနဲ့လူငယ်တွေအနေနဲ့သတိထားကြပါကျွန်တော်တို့ဘက်ကမေးတာဟုတ်ပါတယ်ဆိုတော့ခုဆိုရှင်ထူးစစ်ပြင်ပြီးစီမယ်ဆိုရင်ကစစ်ကောင်စီဘက်ကကြောင်းဝတ်တော့တာရှိပါတယ်ဆိုတော့ဒီဟာကကျွန်တော်တို့သတိထားရမယ်ထူးစစ်ပြင်ပြီးစီမယ်ဆိုလို့ရှင်သူတို့သားသမီးတွေဝင်ပါဖို့เนาะဆိုတော့ဒီဟာကမေးတာအော်နေပါဆိုတော့ဒီဟာကကျွန်တော်တွေ့ရှိထားတဲ့တရင်ထူအနေနဲ့ပြင်ပြီးတော့အရင်ဆုံးတင်ဆက်ပေးတာနောက်တစ်ခုကတော့မြန်မာနိုင်ငံမှာကြော့မဲ့ဖွဲအကြမ်းဖက်ရာဇဝတ်မှုများအဆုံးသက်ရေးနိုင်ငံတကာ၏စကလုံးများဖြင့်မလောင်လောက်တော့ဘူးဟုကုလသမဂ္ဂလူအခွင့်ရေးအကောင်စီအစည်းအဝေးတွင် IIM အကြီးအကဲကတောင်းဆိုလိုက်လို့သိရှိရပါတယ်ဆိုတော့ဒီအပြည့်အစုံကို RFA ကတင်ဆက်ပေးထားရှိပါတယ်ဆိုတော့ဒီဟာဘယ်လိုတောင်းဆိုလဲဆိုတာကိုတော့ပြေဆောင်မှာဖတ်ပြတော့ဆိုတော့ဒီကတတော်လေးကိုရှိမှာဆိုတော့အဲ့ဒီထက်မှာတောင်းဆိုရဆိုတာကိုပြင်ပြီးတော့စစ်ကောင်ကုလသမဂ္ဂကခုဆိုလို့ရှိရင်လူအခွင့်ရေးလူအခွင့်ရေးဆိုပြီးမှအမြဲတမ်းပြောနေပေမဲ့ကျွန်တော်တို့မြန်မာနိုင်ငံအတွက်အဲ့လိုထိစိုးရတဲ့အချင်းတွေကိုဘာမှဖြေဆင်းပေးတာမရှိဘူးသူတို့ကစိုးရင်နေပါဆိုပြီးမှအမြဲတမ်းပြောနေတဲ့အတွက်ကြောင့်ခုအကြီးအကဲကအဲ့လိုတောင်းဆိုနေတာဖြစ်ပါတယ်ဆိုတော့ဒီကအဲ့လိုစိုးရင်နေပုံနဲ့မရတော့ဘူးဆိုပြီးမှတောင်းဆိုနေတာရှိတယ်လို့သိရှိရပါတယ်ဆိုတော့ဒီထက်မှာဆိုလို့ရှိရင် IFA ကတင်ဆက်ပေးထားတဲ့ဗီဒီယိုကိုတော့ကြည့်လို့ရပါတယ်ဆိုတော့အဲ့ဒီနောက်မှာနောက်တစ်ခုသတင်းကတော့မနေ့ကချောင်းဦးမြို့နယ်မှာရှိတဲ့မြစ်စောတိစခန်းကိုတိုက်ခတ်မှုမှာ KYM တင်းစီရရှိလို့သိရှိရပါတယ်ဒီထဲမှာမြန်မြို့တွင်ကဲဆောက်နေတဲ့စစ်သားများကိုစနိုက်ပါဖြန့်ပစ်ခတ်မှုမှာတအူးသေးဆုံးတယ်လို့သိရှိရပါတယ်ဒီဟာကသတင်းကောင်းနေနဲ့ပြင်ပြီးတော့တင်ဆက်ပေးတာဆိုတော့မနေ့ကဟာကကျွန်တော်သတင်းတွေအထူးတွေကကောင်းတော့မတင်ဆက်ပေးတော့เนาะဆိုတော့နောက်တစ်ခုဆိုလို့ရှိရင်လည်းမနေ့ကသတင်းထူးအနေနဲ့မြန်ဆောင်တင်ဆက်ရမယ်ဒါပေမဲ့လည်းသတင်းထူးကမတင်ဆက်ပေးနိုင်တော့ဆိုတော့ဒီနေ့ကြည့်ရမယ့်ဗီဒီယိုဖိုင်နဲ့တက်ဆန်နေလို့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်ဘာလဲဆိုလို့ရှိရင်စစ်တပ်မလာကိုရင်နဲ့တရက်လောင်းလေရင်ဖြန့်ဘုံကျိမှုများနေရအနက်အပြတ်တွင်ဆောင်ရွက်ရန်ရှိနေတယ်
လေတက်အတီးတီးမှာယနေ့ပြန်တမ်းရမယ်လေရင်စည်ရင်များပြန်နေပြီယန္တမင်းဆက်စင်ရေဆောင်ရွက်နေဟုဆိုပါတယ်တဲ့ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဘုံမကြော်ဆိုးကဘလူးတွေပြင်ကောင်းပြီးမှဟောင်းနေလဲဆိုတော့ကျွန်တော်တို့ကြည့်ကြအောင်ဆိုတော့ကျွန်တော်တို့ပြည်သူတွေဘလူးတွေချင်းချောက်လဲဆိုတော့ကိုလေကျွန်တော်နဲ့တို့ပြင်ပြီးတော့ကြည့်ရမှာဖြစ်ပါတယ်ဆိုတော့ဒီထက်မှာကျွန်တော်ပြည်သူတွေဘလူးတွေပြင်ပြီးတော့လော့ရမလဲဆိုတော့ကိုလေအတော်တော်ဦးကပြောပြတာကိုလည်းကျွန်တော်နဲ့သူစစ်ပြီးတော့ကြည့်ရတာပေါ့ဆိုတော့အဲ့ဒီအချိန်မှာကျွန်တော်နောက်ဆုံးရရှိထားတဲ့တရင်ထုတွေကိုကျွန်တော်ချင်းချုပ်ပြီးတော့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်ညနေဘက်မှာတရင်ထုတွေကိုပြင်ပြီးတော့တင်ဆက်ပေးမယ်ဆိုတော့ဒီနေ့ရင်အောင်ဆောင်ကြည့်ရမယ့်ဗီဒီယိုကတော့မန္တလေးမှာမန္တလေးမှာဖြစ်တဲ့ကိစ္စကိုရင်အောင်ဆောင်တင်ဆက်ပေးအောင်ဒီဗီဒီယိုကတော့မန္တလေးမြို့ကချမ်းမြသာစီမြို့နေတွင်ချောင်းချောင်းဆွေဆန်းတဲ့ပန်ရှင်ဦးဆွေဝိုင်းနေအိမ်ဓမြတ်တက်ခံရောက်ပြီးဆွေစေပက်တာနဲ့ငွေကျပ်သိန်းတကြာ1000ကျော်ပါတော့အကြောင်းသိရှိရပါတယ်တဲ့ဆိုတော့ဗီဒီယိုဖိုင်နဲ့တကွာထွက်လာပါတယ်ကျွန်တော်ကြည့်ကြည့်ရအောင်မန္တလေးမြို့ကအရန်ကိုလွန်ချောင်းရင်တင်းကျပ်တယ်ပြည်သူစစ်တွေနဲ့ဝန်ထားတဲ့အကောင်လုံးကိုတင်းလွန်ချောင်းရင်တင်းကျပ်ပါတယ်ဆိုတော့နေရာကခုလိုတိုက်ခံရတယ်ဆိုတော့တော်တော်လေးကိုစဉ်းစားရမှာဆိုတော့ဒီဟာက60 second ပဲရှိတယ်ကြည့်ကြည့်ရအောင်တော်ဘူးနော်မင်းများနဲ့တော့ကိုရှင်ကတခြားပို့လာတယ်ဟုတ်ကဲ့ကျေးဇူးပါမင်းများရောက်ရှိတယ်ဟုတ်ကဲ့ကျေးဇူးတစ်ယောက်နှစ်ယောက်သုံးယောက်4ယောက်5ယောက်6ယောက်5ယောက်ရှိတယ်ဘယ်တော့မှမကြတယ်ယောက်နော်ဘယ်ဝင်ထပ်ကိုပြေလို့ဒီစိတ်ကိုတိုက်နေကြတာကျောဘေးနာအင်တယောက်မှတခွေးတော့ဟောင်တာပဲခွေးတော့ဟောင်တာပဲဒီနားမှာခွေးတော့ဟောင်တာပဲဒါပေမဲ့တယောက်မှထွက်မလာကြဘူးဟမ်ဒီလိုမရှိတော့လို့လားညာလူငယ်လူကြီးပဲနော်လူကြီးတွေပါလာတော့မှပြည်ဒီထဲမှာဆိုတော့ဒီဟာကမန္တလေးမြို့ကနော်မန္တလေးမြို့ကမန္တလေးမြို့နေကတော်လေးကိုလောင်ချောင်းရဲတင်းကြပါတယ်လောင်ချောင်းရဲရန်ကိုတင်းကြပြီးသူစစ်တွေနဲ့ဝန်ထားပါတယ်ဆိုတဲ့နေရနော်အရန်ကိုအင်အားကောင်းပါတယ်ပြီးသူစစ်တွေရန်ကိုအင်အားကောင်းပါတယ်ဆိုတဲ့နေရပြီးသူစစ်တွေကပြန်လောက်သလားဟမ်ဒီမှာကဘသူမှဝန်ဝန်ဘူးနော်ဘသူမှဝန်ဝန်ဘူးပြီးအဲသူနဲ့တော့ကောင်းလောင်းရှိနေကြတယ်ပါကောင်းစားလို့ကြည့်ပဲနော်ဆိုတော့ဒီဟာကစင်စားစရာစင်စားစရာเนาะအဲ့မှာစစ်တပ်ထဲမှာကတတော်လေးကိုဒဆူလူဆူလူဗာလဲဒဆိုတီဒဆိုတီကလူဆူဓမြတွေကကောင်းလောင်းပြီးရုပ်ပြင်ကိုဖွင့်ထားတာဆိုတော့ခုလတက်ခံရတဲ့ဓမြတက်ခံရတဲ့ရှိတယ်ဆိုတော့ကျွန်တော်တတော်လေးကိုစင်စားရမှာဖြစ်ပါတယ်ဆိုတော့ဘလူးတွေတရင်တွေထွက်လာမလဲတော့မသိဘူးเนาะဒီဟာကတော့ခုနှစ်ဦးကနဆန်80ငွေရောင်းငွေရောင်းကဩဟုတ်တယ်ဟုတ်တယ်ဒီဟာကတော့ခုနှစ်ဦးရှိတယ်တဲ့ခုနှစ်ဦးဆိုတော့ဒီဗီဒီယိုကတော့တက်တေနဲ့တကွာထွက်လာတဲ့ဟာဖြစ်ပါတယ်ဆိုတော့နောက်မှာကျွန်တော်တို့ပြင်ပြီးတော့ကြည့်ရမယ့်ဗီဒီယိုကတော့ကိုရှေလေးပြောတဲ့ဗီဒီယိုဖောင်ကိုကျွန်တော်နဲ့တူဆက်ပြီးတော့ကြည့်ကြည့်အောင်ကိုရှေလေးကကျွန်တော်တို့တော်လိုင်းရဲ့တက်ဖို့တွေဘလူးတွေစူးစီးရမလဲဆိုတော့ကအရင်တော့အများအပြားပြောတယ်ခုဆိုလို့ရှိရင်ဘလူးတွေပြင်ပြီးပြောလဲဆိုတော့ကျွန်တော်နဲ့နားထောင်ကြည့်အောင်နိုင်ငံတကာကိုရောက်တဲ့သူတွေအားလုံးအလုံးလုံးတဲ့သူတွေအားလုံးတလောက်25000ရာခိုင်နှုန်းမြန်မာပြည်ကို 25% နိုင်ငံသားငွေပြန်လွှဲရဆိုတော့ဒါကိုဟာပတ်စပုတ်မကင်နဲ့တို့ဘာဖြစ်တယ်လို့ပြောခဲ့တဲ့လူတွေဒီနေ့အဲ့ဒီလူတွေဟာဘလို့ပတ်စပုတ်တက်တန်းတိုးမှာကဲမှာအန်ယူဂျီကိုထောက်ခံခြင်းနဲ့ဘယ်လိုတရားဝင်ရပ်တည်လို့ရမှာလဲအဲ့ဒါကိုအန်ယူဂျီကတက်ဆိုင်ရာနိုင်ငံအစိုးရတွေနဲ့လှုပ်ပေးနေတာတခုမှမရှိဘူးရှင်းရှင်းပြောရင်အခုဆိုရင်တရုတ်ရံကိုကြောက်ရတယ်ပေါ့ဗျာအမေရိကန်ဖိအားကိုကြောက်ရတယ်အနောက်နိုင်ငံဖိအားကိုကြောက်ရတယ်ဒါလို့ပြောနေတယ်ဆိုရင်ကိုကစီးလုံးညီညွတ်ရင်ဘယ်ဖိအားမှကြောက်စရာမလိုတာကိုပြင်လုံးကိုအောင်ဆန်းလူလေလှုပ်ခဲ့ပြီးတော့ခဏဗမာဒီအာနာကိုထာဝရလက်ကင်လို့ရအောင်လှုပ်သွားတာအမှန်တော့လွတ်လပ်ရေးပေးမဲ့အချိန်မှာဗမာနဲ့ဘယ်တိုင်းရင်းသားမှ agreement မရှိဘူးဒါကိုဘူချုပ်အောင်ဆန်းတို့ကနော်ဒီ credit ကိုရအောင်ပင်လုံးမှာယူပြီးတော့တသက်လုံးအုပ်ချုပ်လို့ရသွားအောင်လှုပ်သွားတယ်လို့ကျွန်တော်ကမြင်တယ်ဒါပေမဲ့ပင်လုံးစာချုပ်ရဲ့သဘောတဘာဝကဤတော့လောက်ရန်ခွင့်ပြုထားတာတော့မဟုတ်ဘူးဤတော့လောက်ရန်အခြေအနေတစ်ခုရရှိသွားတယ်လို့ကျွန်တော်မြင်တယ်အခုတိုင်းရင်းသားတွေလည်းဒါဆိုရင်အားလုံးပူပေါင်းပြီးတော့တော့အားလုံးပူပေါင်းပြီးတော့ညီနောင်မဟာမိတ်၃ဘွဲ့ကနေ10ဘွဲ့17ဘွဲ့ဖြစ်လာရင်ဗမာနိုင်ငံ10 state 17 state နဲ့ပြန်ပြီးနိုင်ငံအသစ်ပြန်ထူထောင်ရမယ်အခုရှိနေတဲ့တပ်မတော်ကြီးကလည်းပျက်စီးသွားစရာမလို့ reform လုပ်ဖို့လိုတယ်ပြုပြင်ပြောင်းလဲဖို့လိုအဲ့ဒီလိုပြုပြင်ပြောင်းလဲလိုက်တဲ့အချိန်မှာပေဒရယ်ပြည်တော်စုကြီးပူးပေါင်းထားတဲ့တပ်မတော်ကြီးဖြစ်သွားနိုင်တယ်ဒါကိုကျွန်တော်တို့ကမြင်တာတိုင်းပြည်လဲကွဲစရာမလို့ဘူးအခုစစ်တော့တိုက်နေတယ်
အဆုံးတက်မဲ့လမ်းကြောင်းကိုပျောက်နေအဲ့ဒီအဆုံးတက်မဲ့လမ်းကြောင်းကတက်နိုင်ငံတကာနဲ့ဆက်ဆံထိတွေ့ဖို့အတွက် Civil Light as Administration ကိုတိုင်းရင်းသားတွေမပြနိုင်ဘူးဥပမာ MNDR ဆိုရင်မြန်မာတွေမဝင်ရဘူးဘယ်သူတွေကဘလို့ဖြစ်တယ်ဘယ်သူတွေကဘသူ့ကိုအာမခံမှာအာဘာပါမစ်ရမယ်ဆိုတာဒါ MNDA ဟာမြန်မာနိုင်ငံနဲ့ International ရဲ့ Civil Light Administration မှာအရန်ပူဝါဖြစ်ပြီးအောက်တန်းကြတဲ့အဖွဲ့အစည်းလို့ပြောလို့ကိုရဒါကျွန်တော်ပြက်ပြက်သားသားဝေဖန်ပြီဒါဆိုရင်ဒီတိုင်းပြည်ဒီရေမြေပေါ်မှာဝေးလာတာတရုတ်ကြောင့်ငါတို့ဒီလိုလောက်ရတယ်ဆိုတာအကြောင်းပြစရာကိုမလိုဘူးเนาะတရုတ်ကိုလည်းမုန်းစရာမလိုဘူးဆိုလို့ချင်တာကဒီတိုင်းရင်းသားတွေဟာကဘာတန်တမန်นี่နားလေထားတာစစ်ဘဲတိုက်တတ်ရင်ကြီးစွာအုတ်ချုပ်တဲ့เนาะဤပညာရသဘောထားနဲ့ philosophy ဥပဒေတွေမရှိဘူးလို့ခေါ်တဲ့ civil light administration အရှင်ဖိုးအားဖြစ်တယ်ဆိုပြီးတော့သတ်မှတ်ထားတယ်ဆိုတဲ့စံနှုန်းကနေပေါက်ထွက်ဖို့ပူးပေါင်းဆောင်ရွက်မယ်ခုနကျွန်တော်ပြောတဲ့အဖွဲ့7ဖွဲ့ဆိုရင်အဲ့ဒီ7ဖွဲ့ကလည်းကိုယ်တဆိုင်ရာဒေတာမှာ state တစ်ခုအဖြစ်နဲ့တကယ်ကိုအာမခံနိုင်တဲ့ state leader တွေအဖြစ်နဲ့ဖြစ်လာမဲ့အဖွဲ့အစည်းမျိုးတွေဖြစ်အောင်ကိုဖွဲ့ရအောင်အဲ့လိုဖွဲ့မှသာလျှင်စစ်ပေါ့စစ်ကိုစစ်နဲ့တုတ်ပြန်မယ်ဆိုတဲ့စကားဆရဲ့ပေါ့ကကျင်းကျုပ်သွားပြီးတရုတ်လည်းမူဝါဒပြောင်းသွားနိုင်အခုကဒီ၃ဘွဲလောက်နဲ့ကတော့ကျွန်တော်နားလေတာမဖြစ်နိုင်မယုံရင်ဆက်တိုက်ကြည့်ပါနောက်ဆုံးပတ်စပုတ်ကိုနေပြည်တော်မှာနေပူကြဲကြဲအောက်မှာတန်းစီပြီးတော့နိုင်ငံသားတန်တမန်နဲ့တွေ့ဖို့အတွက်ခရရအောင်မဲ့ဘဝတွေကိုရင်ဆိုင်ရအောင်မဲ့လက်ရှိကိုရင်ဆိုင်နေကြရပြီနိုင်ငံတကာမှာပတ်စပုတ်တွေတက်တန်းတိုးဖို့ဘာပါမစ်တွေလုပ်ဖို့ညာပါမစ်တွေလုပ်ဖို့ရှင်းရှင်းတွဲတခိုးကြဖို့ရဲရဲထောက်ခံစားတော့အမေရိကန်နိုင်ငံကိုလာဖို့အတွက်အမေရိကန်တန်ယုံကပြစ်မှုကင်းခြင်းကင်းရှင်းကြောင်းကိုမူရဲ့ సేవ ရောင်းတဲ့ရဲမရိမှုကျင့်နေတဲ့ရဲစီဟာထောက်ခံစာပြန်ယူနေရတဲ့နိုင်ငံတကာရဲ့သမယောကျပုံစံအမြင်ကိုပါပြောင်းလဲနိုင်မှသာလျှင်မိမိရဲ့စီလုံးညီညွတ်မှုကိုပြနိုင်မှသာလျှင်ကျွန်တော်တို့ဒီခုနကစစ်ကိုစစ်နဲ့တိုက်မယ်ဆိုရဲစစ်ဘလူးတွေအစွဲကျိုးပါလိမ့်မယ်လို့ပြောချင်တယ်ဗျာကျက်ဆိုတော့ဒီဟာကတော့ကျွန်တော်တော်လိုင်းရေးတက်ဖွဲ့တယ်တိုင်းဒါလည်းနဲ့ကံတွေခုဆိုလို့ရှိရင်စေဖွဲ့စစ်တပ်ဖွဲ့ပေါ့နော်ဆိုတော့စစ်တပ်ဖွဲ့ကိုဘောလုံးကိုရှိရမှာဆိုတော့အတ္တရာကာတွေနဲ့ခေါင်းလုံးပို့ပြီးမှကျွန်တော်တို့ PDF လို့ရတဲ့အကောင်လုံးကိုပုံပြီးပို့ပြီးမှတော်လိုင်းရဲ့စစ်တပ်ကိုတက်မယ်ဆိုလို့ရှိရင်အကောင်လုံးကိုပျော်နေမှာနော်ဆိုတော့မကြခင်ပြူလေးမှာဆိုတော့ဒီဟာကကျွန်တော်တို့တပ်ဖွဲ့နဲ့ဖွဲ့နဲ့မေးတမ်းဟိုကဒီနေ့တက်လက်ဒီဖက်မှဒီနေ့တက်လက်ဆိုလို့ရှိရင်ဘေတော့ကောင်မှာပြောင်းနိုင်မှာမဟုတ်ဘူးဒီဟာကပြောတာအမှန်တကယ်ဆိုတော့ဒီဟာကသူကတော့အမေတမ်းပြောပါလေဒီလိုမပြောဖို့မဟာမိတ်ဖွဲ့ဖို့အဲ့လိုဖွဲ့ပြီးမှစစ်တပ်ကိုတိုက်ဖို့တိုက်တယ်ဆိုလို့ရှိရင်စစ်တပ်ကသူ့အနေနဲ့သူလေတော့ပြောလေတော့မှဒါတော့သူကနဲ့သူငါမားပါလေဆိုရက်တူထော့တဲ့အချိန်လေးမျိုးဖြစ်မှာဆိုတော့စစ်တက်ကအမိပြတ်တဲ့ထိတော့ဖြစ်နိုင်မှာလားဆိုတော့ဖြစ်နိုင်ကျွန်တော်တို့စီလောင်းရေဆိုတော့ဖြစ်လန့်တယ်ဒါပေမဲ့လည်းအဲ့ဒီလူတွေကတူထော့နိုင်တဲ့အထိကျွန်တော်တို့လော့ဖို့လူတွေအဲ့ဒီတူထော့နိုင်မှာအဲ့ဒီစစ်တက်ကိုပြင်ပြီးပြုတ်ပြီးမှကျွန်တော်ဒီနိုင်ငံကအကောင်းဆုံးပြောင်းပြီးတော့ဒီဆော့လို့ရမှာအဲ့ဒီစစ်တက်ကိုမပြုတ်ပြင်ဖို့ဆိုလို့ရှိရင်ဒီတမ်းပဲကျွန်တော်တို့ဟိုတိုက်လိုက်ဒီတက်လက်ဆိုပြီးမှကျွန်တော်တို့ပြည်သူတွေမေးတဲ့ဒုက္ခရောက်နေမှာဆိုတော့ဒီကကိုရှီလေးကအမေတမ်းပြောတဲ့စကားဖြစ်ပါတယ်ဆိုတော့ဒီအစ်ဒီနော့မှာကျွန်တော်တို့ပြင်ပြီးတော့ကြည့်ရမယ့်ဗီဒီယိုကခုနကျွန်တော်ပြောပြတဲ့နေလက်ပတ်မှာကျွန်တော်ကြည့်ရအောင်ဆိုတဲ့ဒီကဘောမကျော်စိုးကကျွန်တော်ပြည်သူတွေကဘလူးတွေစစ်တက်ကဘလူးတွေလေရင်နဲ့ကြေးခန်းစေချင်တယ်ဆိုတော့ကျွန်တော်နဲ့တို့ဆက်ပြီးတော့ကြည့်ကြည့်အောင်ဘောမတွေဘလို့ထိယူမှာလဲဆိုတော့မြင်စေချင်တာစစ်စင်ဆောင်ပါတနည်းအားဖြင့်လိုအပ်သလိုရှင်းလင်းမှုတွေလုပ်ပါအဲ့တော့ဒီတပ်ပေါ်မှာကျွန်တော်တို့ဒီတပ်ပေါ်လေရလေချောင်းအေးတောင်မှုအများကြီးရှိတယ်လိုအပ်တဲ့နေရာမှာလိုအပ်တဲ့ချိန်နိုင်ငံတော်ရဲ့အချိုးကျအာဏာထဲမှာရှိတဲ့မြည်တိနေရာမှာမဆိုးဘုံကျက်လို့ရတယ်ဘုံကျက်လို့ရတယ်အဲ့တော့ဒါကအဲ့လိုတော့ရလားဟမ်ကျော်စိုးကျဲတယ်ပေါ့ဗျာကျဲတယ်တော့ကျဲတော့ပြီးခဲ့တဲ့ရက်ကဒီစတင်မာလာ၄ရက်နေမှာမန်တုံနဲ့နောင်ချိုပြီးရင်ကျွန်တော်စတင်မာလာ9ရက်နေမှာနမဲခုံတော့ဖဲခုံမှာရှိတော့ပြီးရင်စတင်မာလာ6ရက်နေမှာဒီခုံမှာကပြီးသူတွေကလေးငယ်တွေចောင်းတက်နေတဲ့လူတွေထိနေတယ်မဟုတ်လားเนาะအဲ့ဒါပြီးသူတွေတက်တက်ရှိနေရเนาะစစ်ဆောင်နေနေရဒီထက်မှာပုံကအကောင်လုံးကိုထိပေးထားတယ်အဲ့ဒီစစ်ဆောင်နေနေရသူတို့ကြီးနေရလောမမထတာဘူးเนาะပုံကအကောင်လုံးထိထားတယ်တခြားနေရကသူတို့ကြီးတဲ့နေရကဆိုလို့ရှိရင်အဲ့ဒီဖေးခုံမှာကြေးတဲ့ဆက်ဆောင်စခန်းကိုလုံးဝမထင်တာဘူးเนาะဒီခါစတေပါလာ၈ရက်9ရက်နေမှာဒါလာရှိုးပေါ့ဗျာလာရှိုး
တော့ဒီမနက်ဆိုရင်လည်းပဲဒီမနက်ဆိုရင်လည်းပဲဒီလာရှုံးမှာရှိရဲထွေရုံးပေါ့ဗျာခရံထွေရုံးခရံထွေရုံးမှာစစ်သေးကြွားတွေကအဲ့မှာတို့ကစီဝေးတွေကျက်ပါလို့စီဝေးတွေကျက်ပါတယ်စီဝေးကျက်ပါတက်ကလေးနဲ့ဘုံကျက်ပလိုက်တယ်တင်းတယ်လို့တေးသွားကြတယ်တေးသွားကြတော့သူလူအဲ့ဒီမှာစီဝေးကျင်းပါတယ်ပေါ့လို့လားကျွန်တော်ပြည်သူတွေကအဲ့အမန်ဒီရစီဝေးကျင်းပါတယ်တော့မသိပါဘူးဒါပေမဲ့အမန်ဒီကထုတ်ပြန်တာကတော့ပြည်သူတွေထိခတ်မှုရှိတယ်ပြီးရင်အစောအောင်တွေထိခတ်မှုရှိတယ်ပျက်စီးသွားတာအများပြားရှိတယ်လို့သူတို့ထုတ်ပြန်တာတွေ့ရပါတယ်နော်အစည်းအဝေးကြည့်ပါနေတော့လို့ဆိုတော့ထုတ်ပြန်တာမတွေ့ရဘူးဘုံမတွေကူတန်ကတော့ကျွန်တော်အမန်ဒီရရှိတဲ့နေရာကိုပြည်တယ်ဆိုရင်မှအမေရန်ပြောမှာပါနော်ပြီးသူတွေကိုတက်နေတယ်တက်နေရင်တော့မှအမေရန်တော်လိုင်းတဖွဲ့တွေရှိတဲ့နေရာကိုပြည်တယ်ဆိုရင်ပြောမှာပါပြခီးကြောက်သွားတော့အဲ့တော့သူတို့ထောင်းဆန်တန်းအဲ့ဒါကြောင့်ပြည်သူတွေအနေနဲ့စစ်သွေးကြွားတွေနဲ့နီးနီးကပ်ကပ်မနေပါနဲ့တနည်းအားဖြင့်ကျွန်တော်တို့ဒီချမ်းမြောက်မှာရှိတဲ့မြို့တွေမှာပြည်သူတွေနဲ့လွယ်ဝဲတဲ့နေရာမှာနေတက်မရောကလိုအပ်ရလိုအပ်တဲ့အချိန်မှာဘုံကျက်ပါဥရောကဘာဖြစ်လဲဆို MMD အဖွဲ့တွေကခင်ဗျာဒီလက်နက်တွေကိုင်းပြီးတော့ထိုင်ငွတ်တို့ကြီးထိုင်ဆောင်ဘယ်ကလာမှလည်းမသိဘူးဘယ်ကဘလို့လာမှထိုင်ဆောင်တရက်တရက်တို့မှအိမ်မက်ဆိုးနေပါတယ်ဟုတ်လားဆိုးနေပါတယ်အဲ့တော့ဟုတ်လို့လားကျွန်တော်တို့တိုင်းတက်ပွဲတွေကမင်းတို့နဲ့တက်ပွဲဖြစ်နေတဲ့ချိန်လေရင်တောင်မှနော်လုံးဝကိုကြည့်လို့ကောင်းနေတော့အမေရန်ကြည့်နေတာမေရန်မီးနေတာနော်အဲ့လိုတိဆောင်စရာမလိုပါဘူးဒီလိုမျိုးဒီတက်ပွဲကနေပဲဒီလိုအချမ်းပတ်တမလေချောင်းနဲ့တောက်လျှောက်ကိုကျွန်တော်ကျဲနေတာဒါကောင်းတယ်အချမ်းပတ်တမတော့အမြဲတမ်းဒီကောင်းတွေကိုစိတ်သက်စစ်စင်တောက်လျှောက်လုပ်နေရပါဒါကြောင့်တော့စိတ်သက်စစ်စင်လုပ်နေအချမ်းပတ်တမတွေကိုလိုအပ်တဲ့ချိန်မှာမြည်အချိန်မဆိုသွားပြီးဘုံသွားသွားကျဲနေရတယ်အချမ်းပတ်တမတွေအမြဲတမ်းတို့မှခြောက်ခြားမှုတွေဖြစ်တယ်အဲ့လိုမျိုးတွေကျဲတာလည်းတကယ်ကောင်းပါလိမ့်မယ်နော်ပြီးခဲ့တဲ့ဒီဟာကဆိုလို့ရှိရင်စစ်တပ်တွေကလူတွေကနော်တပ်သားတွေစစ်တပ်တွေကအကောင်လုံးကိုစစ်တပ်ကြက်နေတော့တာအခုဆိုလို့ရှိရင်လေချောင်းရလေချောင်းကနေစစ်တပ်စစ်စင်ကြီးလုပ်ပေးနေတာဒီဟာကလေချောင်းနဲ့တက်ပေးပြီးအဲ့မှာပြက်စီးသွားပြီဆိုမှအဲ့မှာတက်ထိတ်မှာဝါရဖြန့်တော့မှာဒီဟာအကောင်လုံးကိုသိနေပါပြီနော်မင်းတို့သွားရင်တော့အကောင်တခါနဲ့လန်တော့မှာဆိုမှသူကခိုင်းတော့မှာခုဆိုရှိရင်ထုစစ်ကိုပြင်ပြီးစင်ခိုင်းတော့မှာဆိုတော့အဲ့ဒီတဲမှာဒလိုင်းတက်ဖို့တကကြက်ဖြန့်နေပြင်ပြီးတက်ပြီးတော့မသားတွေပေါ်တဲ့လောင်းတွေကများတာပြင်ပြီးတော့များနေအောင်ပါနော်စတေမလာ6နှစ်ကဒီနှကန်းကိုတက်ကဘုံကျဲတော့ဗျာနှကန်းကိုဘုံကျဲတဲ့ခါမှာဒီတာဘုံကျော်ဟောနှကန်းမှာကျဲတာဘုံကျော်တည်သွားပြီဘုံကျော်နေရင်လည်းဘုံထိပါတယ်တာဘုံကျော်ကျွန်တော်ဘုံစားထိမှတရားတွေရရှိသွားတယ်ဟုတ်ဟုတ်ပြီးတော့ကျွန်တော်တို့အတီအန်လေးအကြမ်းပတ်ဖွဲ့ဘိုးကြီးအဆင့်ရှိတဲ့သူတွေရဲ့ဒီမိသားစုဝင်တွေဒီစစ်သွေးကြွတွေအများကြီးပဲကျွန်တော်တို့အသေးပေါ့ဗျာအသေးပြက်ခတ်ရှင်းလင်းနိုင်ခဲ့တယ်ပေါ့ဟောအဲ့မှာတော့ကျွန်တော်တို့ဒါကျွန်တော်တို့ထိခိုက်မှုတွေလည်းရှိတော့အဲ့တော့ဒါကြောင့်အဲ့ဒီထဲမှာပြည်သူတွေတည်သွားတာကိုယ်ကဆောင်မခင်တည်သွားတာလုံးဝမပြောဘူးเนาะဒီကောင်းတွေကျွန်တော်တို့ကဘယ်လိုမျိုးရှင်းတော့ကျွန်တော်တို့ကဂုဏ်ယူတယ်ဗျ။ဘာကြောင့်လဲဆိုတော့ဒီအချမ်းပတ်သမားတွေကိုဗျာနေတိုင်းနေစဉ်ဗျာဥပမာကျွန်တော်တို့ဒီချမ်းမြောက်မှာရှိတဲ့မျိုးတွေပေါ့ချမ်းမြောက်မှာရှိမျိုးတွေကိုကြိုက်တဲ့ချိန်သွားကြိုက်မှာဘယ်ချိန်ကြိုက်ချက်ဥပမာကျွန်တော်တို့ညီတိမျိုးမဆိုတရက်ကို3ချိန်တော့သွားကြိုက်ပြီလေ။နေ3ချိန်ညာတော့သွားကြိုက်ပြီလေ။သွားအဲ့လိုလားကြဲနေဒီကောင်တွေမနေရတော့မျိုးမနေရတော့တောက်လျှောက်လာလို့အဲ့လိုတောက်လျှောက်တာကဗျာတလားလောက်လို့အလိုလိုကြောက်လာတယ်အလိုလိုမှသူတို့မှပါစိတ်ဒုက္ခရောက်နေတယ်ကောင်းကင်ဘော်ကြီးသူတို့ကကြောက်ကျဲနေရပါအခုကကျွန်တော်တက်ကတရက်ကိုကျွန်တော်နှစ်ကြိမ်သုံးကြိမ်သွားကြဲအောင်နဲတာပါဗျာအဲ့တော့အနည်းဆုံးကဗျာ5ကြိမ်6ကြိမ်တော့ကြဲနေရပါတောက်လျှောက်ကြဲနေတက်ခါကြဲရင်လေးနှစ်စီးနဲ့မကြဲနှစ်စီးဆိုရင်ကျွန်တော်တို့ကဒီပေါင်ကဆိုတော့ဒီဟာကဘိုးမတွေကိုတန်းစစ်စစ်စင်ရေလောက်နေကြတာနောက်ပြည်သူတွေကချင်းချောက်နေကြတာနောက်ကျွန်တော်တို့တော်လိုင်းရေးတက်ဖွဲ့တွေကတော့စစ်တက်နေတက်နေတဲ့ချိန်မှာတွေးကြောင်ပြီးသားမြင်ပြီးသားဘယ်လိုတွေစစ်တက်ကလေရင်နဲ့ရုပ်မာလဲဆိုတော့အကောင်လုံးသိပြီးသားနော်အခုဆိုလို့ရှိရင်မြို့ပေါ်မှာရှိတဲ့ပြည်သူတွေကိုချင်းချောက်နေတာတော်လိုင်းရေးတက်ဖွဲ့တွေစီမှာအောက်ချောက်နေရမှာနေတဲ့ပြည်သူတွေကိုချင်းချောက်နေလောင်းဝမနေရအောင်နော်ဒီဟာကအကောင်လုံးပြည်သူတွေကိုချင်းချောက်နေတဲ့စစ်စင်ရေဖြစ်ပါတယ်ကျွန်တော်တော်လိုင်းရေးတက်ဖွဲ့တွေဆိုလို့ရှိရင်စစ်တက်တွေကအခုဆိုလို့ရှိရင်တက်ပွေးဖြစ်နေတဲ့တောင်နေရာတောင်မှကောင်းကောင်းကိုလေရင်ထုတ်ကူမပေးနိုင်တဲ့စစ်တက်ကအခုဆိုရင်တလအတွင်းကိုအဲ့လိုမျိုးကြေးပေးနိုင်အောင်ဆိုတာကဖြစ်နိုင်ပါမလားဟမ်ဒိုလိုင်းရဲ့တဖွဲ့တွေဖြစ်တဲ့ရှိတဲ့နေရာအကောင်လုံးကိုကြေးမေဆိုတာကတဏ္ဍာငံလုံးအတဏ္ဍာငံနိုင်တယ်။ညာဖြစ်နိုင်ပါမလားဘိုးမတွေစစ်တက်စစ်စင်ရေလုံနေကြအမှန်ဆိုလို့ရှိရင်စစ်တက်တွေကအကောင်လုံးဆိုလို့ရှိရင်အခုဆိုလို့ရှိရင်လောင်းဘော့ကိုစစ်တက်ကြနေကြပြီအခုဆိုလို့ဘီသူတွေကိုပဲချင်းချောက်နေတော့တာ။နောက်ကျတော့ဒိုလိုင်းရဲ့တဖွဲ့တွေစစ်တက်ကိုတော့လောင်းဘော့ချင်းချောက်လို့ရအောင်မဟုတ်ဘူးဘီသူတွေကိုပဲဘီသူတွေကအခုဆိုလို့ရှိရင်အကောင်လုံးကိုခံနေကြပြီ။အဲ့ဘီသူတွေကိုလည်းချင်းချောက်လို့မရတော့ဘူးမင်းတို့ကနော်ပြည်သူတွေအဲ့လိုချင်းချောက်လို့မရတော့ဆိုတော့ဒီဟာကတော့ဘိုးမတွေရဲ့ထုံးစံတန်းပြည်သူတွေကမျိုးမျိုးနင့်ဆက်ဖို့ပြောနေကြတာအဲ့ဟာကိုကျွန်တော်တို့လင်းနှစည်းကိုပေါင်ကားနှလုံးမှာထားပါဦးအပေါင်တော့ကနှလုံးမှာဖြစ်ပေါင်ကားကနှလုံးမှာဖြစ်လင်းနှစည်းပေါ့ဖိုက်တာနှစည်းနဲ့တနည်းအားလေးလုံးတော့ကျဲရပါဒါဆိုသူတို့အများအားသူတို့မှခြောက်ချားမှုတွေဖြစ်လာအများအကြောက်တရားတွေဟာအကြောက်တရားတွေအဲ့လိုမျိုးတာတလားတလားတလားတော့ပုံမှန်ကျဲပင်းနေနောက်မှအဲ့မှရှိတဲ့အများအားဒီကောင်နဲ့ယူကြောက်မှုကြောင့်ဖြစ်သွား
ူးကြောင်မှုကြောင်ကြောက်စိတ်တွေဝင်လာပြီးအရင်ရူးကြောင်မှုကြောင်ဖြစ်တာမင်းတော်တွေမဟုတ်လားအဲအဲ့မှာစကန်တစ်ခုကိုတင်လိုက်လေငိုလိုက်အခုဆိုလို့ရှိရင်လေရင်ကတခါပြန်ပြီးဘောင်းကြည့်လိုက်ပြီးဆိုလို့ရှိရင်ပြောလိုက်ရူးကြောင်မှုကြောင်ဖြစ်တာကမင်းတော်တွေမဟုတ်လားဒီသူရဲ့စိတ်ကအမြဲတမ်းဒီ6လ6လ6လခံနေရမှာအဲ့လိုမျိုးကျဲဖို့လို့တော့တက်ကတော့အခုကျွန်တော်တို့ဒီတက်ချုပ်ကြီးကတက်ချုပ်ကြီးကကျွန်တော်တို့စက်တင်ဘာလ3ရက်နေ့ရနေပြီးတော့ဒါစပြီးတော့ပြောတယ်ပြောရတော့မှာကျွန်တော်နိုင်ငံမှာမီဒီယာလည်းဒီချိန်နဲ့ပတ်သက်တောက်လျှောက်ကိုဖော်ပြပေးနေတာအလကားဖော်ပြနေအောင်မဟုတ်တော့အလကားဖော်ပြနေအောင်မဟုတ်လေချောင်းနဲ့စစ်စင်လုံးပဲစစ်စင်လောပြီးกว่าဆိုတော့သိဖို့တော့ဖော်ပြနေအလကားဖော်ပြနေအောင်မဟုတ်ဘူးဟုတ်ဒီမှာဒီမှာဒီမှာခေါင်းကြီးဘိုက်မှာဖော်ပြနေတာခေါင်းကြီးဘိုက်မှာစလုံးကပြူးနေတာမမြင်ပါဆိုလို့တော့မမြင်ပါဆိုလို့ဒီတချုပ်ကြီးကဒါ3ရက်နေ့ကပြောတာစစ်တမလာ3ရက်နေ့ရှိုင်းပြည်နယ်တောင်ကြီးခေစင်မှာပြောတာမမြင်ပါဆိုလို့ကျဲဘိုးမလေးဘန်ဘိုးမလေးအဲ့လိုပဲမှတ်နေကြเนาะတော်တော်လေးကိုမှတ်တတ်တယ်တက်ချူတီတက်ချူချီတယ်เนาะအဲ့မှာမှဆိုလို့ရှိရင်ဒီဟာကသူတို့ကစစ်တက်စစ်စင်ရဲ့လောက်နေကြဘာလို့လဲဆိုတော့ဒီဟာကသူတို့စစ်တက်တက်ထင်မှာဆိုလို့ရှိရင်လောင်းဝတ်ကိုပြိုကွင်းနေကြပြီလောင်းဝတ်ကိုအားမရှိကြတော့ဘူးတက်လောင်းဝတ်ကိုတက်ချင်စခတ်ချင်မရှိကြတော့ဘာလို့လဲဆိုတော့သူတို့နိုင်ငံအတွက်တက်နေတာမဟုတ်ဆိုတော့စစ်တက်တွေကအကောင်လုံးသိနေကြပြီဆိုတော့ဒီဟာကိုစစ်တက်စစ်စင်ရဲ့လက်ချောင်းရံနဲ့ပြန်ပြီးတော့လောပေးနေတာဘာလို့လဲဆိုတော့ပြည်သူတွေကိုတေမဲတေတာကိုစစ်အဲ့ဒီဘုံးမတွေကစစ်တပ်စစ်စင်ရေလောက်ဖို့တွေ့အကျန်းဖက်တမားတွေဆိုပြီးမှပြင်ပြီးတော့ဝါရဖြတ်နေအောင်အကောင်လုံးကိုတက်တွဲမှာအကောင်လုံးဝါရဖြတ်မှာအဲ့လိုထိတည်နေကြတာဆိုပြီးမှဝါရဖြတ်မှာကိုကလေးတွေတည်နေတာကောဘာလုံးဖို့မဖို့ပြဘူးအဲ့ဒီစစ်ဆောင်စခန်းကိုခုနကျွန်တော်တို့နော်အခရင်နေပြည်နေကစစ်ကောင်စီကစစ်ဆောင်စခန်းကိုတက်ခဲတဲ့နေရာအဆုံးအောင်လို့ကိုလုံးဖို့မဖို့ပြဘူးနော်အဲ့ဒါကစစ်ဆောင်စခန်းကိုအရန်ကိုတည်တာလွန်းလို့အဲ့ဒီထိမှာလာရှုမြို့မှာတောင်ခမ်းမှာဖြစ်နေတဲ့အကူပဲဖို့ပြတာနော်ဆိုတော့ဒီဟာကဘုံမရိစစ်တဲ့စစ်စင်ဘလို့လောက်လဲဆိုတာကိုကျွန်တော်တို့ပြောပြချင်တာဖြစ်ပါတယ်ဆိုတော့ဒီဟာကသူတို့အတွက်အဲ့ဒီထဲမှာပြည်သူတွေသိတာကိုအာနော်တော်လိုင်းတက်ဖို့တွေသိပြီအကောင်လုံးသိနေပါပြီဆိုတော့ဝါရဖြတ်မယ်ဆိုတော့အခုဆိုလို့ရှိရင်ထုစစ်ပြင်းပြစင်ခမ်းမယ်အဲ့ဒီစင်ခတ်တဲ့လူတွေကစစ်တက်တစ်ကြွလုံးလုံးဘာလို့လုံးနဲ့သွားတဲ့အချိန်မှာကျွန်တော်တို့တော်လိုင်းတက်ဖို့တွေကြက်ပြက်ပြီးတက်ခတ်တော့ဥမာမသားပေါ်တဲ့လူကများနေအောင်မှာဆိုတော့ဒီဟာကသတင်းကောင်းနေပြပြီးပြောပြတာဘုံမတွေကတော့ကျွန်တော်တို့ချင်းချောက်နေတာဒါမဲ့လေကျွန်တော်ကြောက်ဖို့မလိုဘူးကျွန်တော်တို့ကကြောင်နေပြီးသားမေးရင်တွေ့ကြောင်ပြီးသားဘိုးမားလေစစ်တပ်တွေကဘလို့ထိရောက်နေမရောက်မှလဲဆိုတော့တီးပြီးသားဆိုတော့နော်မှန်တော့ကျဲမှာလာရှိုးတို့ကြောက်မဲတို့ဘာတို့ညာတို့တနိုင်ငံလုံးလုံးမှာအဲ့ဆိုငါတို့ဒီဘာလုံးမဲနေပြည်တော်ကိုစတဲ့နေပြည်တော်အားလုံးမီရှို့တိုက်ပလိုက်တော့တနိုင်ငံလုံးပိန်မဲ့စာနေမေပြည်တော်ကိုမီတိုက်ပလိုက်တော့ဒါပဲရှိတယ်စစ်စစ်မဲရှင်းရှင်းမဲသူတို့အမကရှိတဲ့နေရာမိတိုက်တယ်သူတို့မဟုတ်လဲငါတို့လူတို့ကိုသူတို့မကြင်ရဘူးလေငါတို့မိတိုက်နေတာလေမိတွေနဲ့ရှို့ဘုံနေတဲ့ကျဲတက်နေတာအဲ့ဒါဆိုရင်သူတို့နေတဲ့နေရာတွေကိုဘာလို့ရမလဲတမျောတော့မိလောက်ပါစေမင်းကလေးတိုင်းတို့ကြီးလည်းမိလောက်ပါစေတော့ဒီဥစ္စာမိလောက်ပါစေတော့ငါတို့ပြည်သူလူထုတဲ့လူဆွဲတဲ့ကွဲမှာအကုန်စတိမဲ့သူတို့ကငါတို့ကိုတက်နေတာပြည်သူတွေကတက်နေသူတို့နေတဲ့နေရာကိုမစတိနိုင်ဘူးလားအဲ့ဒီထဲမှာပါတဲ့ပြည်သူကတော့ကန်တရားပဲဘာလို့လဲအခုလဲတော့ပြည်သူတွေပက်ပက်ဆက်ဆက်ဖိုက်ထရကခလေးမကြံတည်နေရတာနမ်ဆက်ဖြစ်စဉ်ဆိုစဉ်းစားကြည့်ဟာစဉ်းစားကြည့်ဖိုက်ထရကခလေးကျဆိုတော့ဒီဟာတရင်ဗီဒီယိုပြည့်စုံကိုမြင်နေကြည့်မယ်ဆိုလို့ရှိရင်ရန်ကိုကောင်းမဲ့ဗီဒီယိုဖန်တော့ဖြစ်ပါလေဒီဟာကအာရပါရကိုကျွန်တော်တို့ပြင်ပြီးတော့ပြောပြနိုင်ဖြစ်ပါတယ်ဆိုတော့ဒီဟာကဆိုလို့ရှိရင်အမှန်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဟာကိုကြောက်ရမယ်မဟုတ်ဘူးအမေရန်အမေရန်ကြောင်နေပြီးသားပေါ့နော်ပြည်သူတွေအမေရန်စစ်ကောင်စီကချင်းချောင်းနေပြီးသားမြန်မာပြည်နဲ့စစ်ကောင်စီကတော့လေရင်နဲ့ပုံမေးကျင်းတော့ပါဆိုတော့ဒီဟာကကျွန်တော်တို့လောင်းချောင်းတဲ့နေရာကိုမေးရနေဖို့လိုပါတယ်ကျွန်တော်တို့ဒေါ်လာရင်းတက်ဖွဲ့တဲ့လိုင်းငွေဦးတဲ့အတန်းကိုလေရင်ကူကကိုမှုအတွက်ပေါ့နော်ဆိုတော့တက်နိုင်တဲ့ဖက်ကလည်းစူးစမ်းကြပါလို့ကျွန်တော်တောင်းဆိုရင်းနဲ့ဒီလိုနဲ့ဆောင်းသမယ်ဆိုတော့နော့မှာဘိုးမကျော်စိုးကအခုကချင်ပြည်နယ်မှာဖြစ်နေတဲ့ဟာကိုဘယ်လိုတွေဘွာရပြန်ပြီးဖြတ်နေဆိုတော့ကျွန်တော်စစ်ပြီးတော့ကြည့်ကြည့်ရအောင်ဒုရတင်ဖို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ဖားကန်မြို့နယ်စိုင်းတော်အချင်းနေတော့ဆိုင်တော်ချင်းနေတင်ပြပါမယ်ဆိုင်တော်ဆိုတော့ကဖားကံမျိုးရဲ့အနီးဖားကံနဲ့ဆိုင်တော်တို့တော့နင်းနီးလေးနင်းနီးလေးအဲ့တော့ဒီစတင်မာလာခွန်နေရနေ့စတင်မာလာခွန်နေရနေ့မနက်ပိုင်းမနက်ဆိုတာဗျာကျွန်တော်တို့ညဘက်ကြီးစန်းတောင်ကစစ်တပ်တွေရှိတဲ့နေရာသေးတယ်ရှိတဲ့နေရာနော်စန်းတောင်ကဗျာညဘက်12နာရီအကျော်ပေါ့ဗျာ12နာရီကျော်တော့မနက်ဖက်လို့တတ်မှတ်တာပေါ့တကယ်ကတော့ညဘက်ပါပဲအဲ့တော့ကောင်းကောင်းကြီးဒါစစ်သွေးကြွားတဲ့ဒီဆိုင်တော်မှာရှိတဲ့ Lucky Man Lucky Man က KTV ရှိတဲ့ဟိုတယ်ရှိတဲ့အဲ့မှာတို့ကဒီဆိုပြော်တွေလောက်တယ်ပြီးရင်ကျွန်တော်တို့ဟိုင်းငိုင်းနေရှိတယ်အဲ့မှာတို့ကဗျာအဲဒီဟိုဖြစ်တာပေါ့ကောင်မလေးနဲ့တို့အဲ့မှာတို့ပျော်ပါပြီးတော့တယောက်တစ်ခန်းနဲ့တို့နေကြတာပေါ့ဗျာအဲ့လိုနေကြတာပေါ့နေကြဩမင်းတို့နားကိုပျော်ပါနေကြတာဟုတ်လားအဲ့ချိန်မှာဒီဖားကမှာရှိတဲ့တက်ကနေပြီးတော့စတေပါလာ9ရက်နေ့မနက်တနားရီလောက်မှာဝင်ရှိပြလိုက်တာအဲ့ဒီ
အဲ့ဒီဗာလဲဟိုတယ်နဲ့မြတ်ကျွန်တော်တရားမှတ်ထားပါရယ်ဖားကဲလက်ကီမန်လက်ကီမန်လက်ကီမန်ဟိုတယ်ပေါ့လက်ကီမန်ဟိုတယ်လည်းရတယ် KTV လည်းရတယ်ဟိုင်ကန်လည်းရတော့အကြီးပဲအဲ့ဒီတော့တက်ကဝင်စီလိုက်တာမနဲ့တနားရွေးဝင်စီပြတာဝင်စီလိုက်တဲ့ခါမှာအဲ့မှာအကြပတ်သမားတွေရဲ့ဒီ KI ရဲ့ KI ရဲ့ဒီအရာရှိအစ်စ်ပုံကိုယ်လေးစစ်သွေးကြွားတွေပေါ့နော်အရာရှိအစ်စ်ရာရှိအစင်ရှိတဲ့စစ်သွေးကြွားတွေပြီးရင်ကျွန်တော်တို့ PDF ခေါင်းဆောင်ပိုင်းမိထားတယ်။အများကြီးမိထားတယ်။ခုနှစ်ရက်နေမိတာ။ခုနှစ်ရက်နေမိတာ။အများကြီးမိတာ။မိတော့သူကခုနှစ်ရက်နေမနက်ပိုင်းကျတော့ဒီဆိုင်းတောင်ထဲမှာရှိတဲ့တက်ကတက်ကိုသူတို့ကဖားကမတ်ကိုမကူးနိုင်ဘူး။ဒီစစ်သွေးကြွားတွေကဒီဆိုင်းတောင်ပြန်ပိတ်လိုက်တယ်။ပိတ်ပြီးတော့သူတို့တိုက်ခိုက်မှုတွေလုပ်တာ။မင်းပြောတာကဒေချာလေးစဉ်းစားကြည့်ပါဦး။စန်တောင်မှာလည်းစစ်တပ်တွေရှိတယ်။အဲ့ဒီစစ်တပ်တွေရှိတဲ့နေရာကိုကျွန်တော်တို့တော်လိုင်းတက်ဖို့တွေကအဲ့ဒီခေါ်ဒီထဲမှာနေတယ်။ဟုတ်လား။မင်းပြောတာဒီကြဲလေးရှင်းအောင်ပြောပါအောင်ဟာအဲကျွန်တော်မင်းတို့စစ်တပ်တွေရှိတဲ့နေရာကိုကျွန်တော်တို့လိုင်းတက်ဖို့တွေကအဲ့ဒီဟိုတယ်ထဲမှာဟိုဒေါ်လိုင်းတက်ဖို့ခေါင်းဆောင်တွေကတော့တော့ပြောနေတယ်ဆိုတော့မင်းတို့ကဘာပြစ်တော်ပြီလဲမင်းတို့ကျွန်တော်တို့လည်းအဲ့လိုအတဲ့လူတွေမရှိပါဘူးเนาะအဲ့လိုအတဲ့လူတွေမရှိပါဘူးလောက်တော့လက်ရှိဒီဆိုင်းတောင်ပေါ့ဗျာဖြစ်တာကကျွန်တော်9ရက်နေမနက်ပိုင်းမှာဖြစ်တယ်ဒီကနေ့9ရက်ရှိသွားပြီလက်ရှိဒီဆိုင်းတောင်ရွာတဲ့ကိုစစ်သွေးကြွားတွေကဒါတက်မလို့စစ်ကြောင်းထွက်နိုင်တဲ့လမ်းကြောင်းသူပိတ်ထားတယ်ပြန်လာတယ်အဲ့တော့ရွာသူရွာသားတွေကမနေ့ကနေစပြီးတော့သူတို့ရွာတွေကနေထွက်သွားတယ်မရှိတော့ရွာတွေကနေပြီးတော့သူတို့ဒီဖားကတ်မတ်ကိုကူးသွားပြီမရှိတော့ဘူးလက်ရှိဒီဆိုင်းတောင်ရဲ့ဆိုင်းတောင်ရဲ့ဒီ Lucky Man Hotel ထဲမှာကဟိုတယ်နဲ့ဒီအိုင်းနာမှာအချက်ချာချတဲ့နေရာတွေမှာတက်ကအဖွဲကတက်ကအဖွဲဒါဟိုဟာပေါ့တက်ကအဖွဲတွေရှိတယ် Lucky Man Hotel ထဲမှာတက်ကနေစစ်သွေးကြွားတွေကိုအသေးလဲရထားတယ်အရှင်လဲရထားတယ်အသေးဆိုရတဲ့မှာကျွန်တော်တို့ဒါအသေးရှိတော့ဗျအရေးတော့ကျွန်တော်မပြောသေးပါဘူးဒီအရှင်ဖန်စီရမိတဲ့သူတွေလည်းရှိတယ်။အဲ့မှာကျွန်တော်တို့ KI ရဲ့ခေါင်းဆောင်ပိုင်းတွေပါတယ်။ပြီးကျွန်တော် PDF ခေါင်းဆောင်ပိုင်းတွေပါတယ်။ဒီဘဲတွေကကျွန်တော်တို့ဒီ smoother ကိုက်တာပေါ့ဗျ။ smoother ကိုက်တဲ့အချိန်တွေပေါ့။အဲ့အချိန်မှာဝင်ဖမ်းမလိုက်တာ။ဟောလက်ရှိကတော့ကျွန်တော်တို့ဒါသူရလန်းဆွေးတာရန်ကုန်မိုက်တယ်နော်။ရလန်းတီထွန်းကရန်ကုန်မိုက်တယ်။အဲ့မှာတော်တော်လေးဒီဆိုင်းတော်မှာတော်တော်လေးစည်ရေးတင်းပါနေတယ်။တော်တော်လေးကိုကျွန်တော်တို့စည်ရေးတင်းပါနေတယ်။ဟောတက်က Lucky Man Hotel မှာလည်းနေရာယူထားတယ်။ KTV မှာလည်းနေရာယူထားတယ်။စစ်သွေးကြွားတွေလည်းအရှင်မိထားတယ်။ပြီးရင်ကျွန်တော်အဲ့အချိန်မှာရှိတဲ့ဒီကာကင်းနေမှာတောက်လျှောက်ကိုတက်ကယူထားတယ်အဲ့ဒီကဒီတက်ကထွက်နိုင်တဲ့လမ်းကြောင်းတွေကိုစစ်သွေးကြွားတွေပြန်ပြီးတော့ပိတ်ထားတယ်အဲ့လိုပိတ်ထားတယ်စစ်သွေးကြွားတွေပိတ်တဲ့နေရာမှာနောက်ကတက်ကတက်ကလည်းတက်ကစစ်သွေးကြွားတွေပြန်ပြီးတော့ပိတ်ထားတယ်ဟောလောင်းဝစစ်တပ်မကြောက်သူရဲ့ဗီဒီယိုကြည့်နေတဲ့လူဘုံမတွေကိုလောင်းဝစစ်တပ်မကြောက်ပြန်ပြီးတော့စစ်တပ်ဆက်စင်ပြန်ပြီးတော့ပိတ်တယ်ဟုတ်ပါဘူးအခြေအနေတွေကတော့ပေါ်လေးကိုရှုပ်ထွေးနေတယ်အဲ့တော့စိုင်းတော့အခြေအနေနဲ့ပတ်တိုင်ဘာလေးဆက်ပြမလို့ကျွန်တော်မသိဘူးဟောဒီကနေ့မနက်ပိုင်းမှဆိုလည်းပဲအဲ့မှရှိတဲ့ဒီဘာသာရေးခေါင်းဆောင်တွေပေါ့ဗျဘာသာရေးခေါင်းဆောင်တွေကဒါဒီလူတွေကိုလှုပ်ပေးတက်ကလည်းကိုယ်နေရာကိုယ်နေပေါ့ဗျာအဲ့လိုမျိုးလာပြီးတော့ဂျောင်းဝင်ဆက်တယ်လို့သိရတယ်တက်ကတော့လက်မခံဘူးတော့ကျွန်တော်သိရတယ်အဲ့တော့အဲ့မှာရှိတဲ့ဘာသာရေးကောင်းဆောင်ဘာသာရေးကောင်းဆောင်ဆိုတာအဲ့မှာလူမှုကွန်ရက်အသင်းအမိခံတယ်ပြီးရင်ဘာသာရေးကောင်းဆောင်ဆိုနှစ်ဖက်ကွာသူတို့မှာကတရားဝင်ကြောက်ဆုံးလေးကြောက်ဆုံးလောက်ကနေလည်းရှိတယ် KI နေလည်းပေါင်းတယ်လမ်းမှာရှိတဲ့အဖွဲ့နေလည်းပေါင်းတယ်သူတို့အကုန်လုံးနေပိုင်းနေအားလုံးပေါင်းတာအဲ့တော့အဲ့လိုလူတွေကလာပြီးတော့လာပြီးတော့သူတို့ဂျောင်းဝင်ဖြန့်ပြေးပေါ့ဗျာဖြန့်ပြေးတာပေါ့ဖြန့်ပြေးတဲ့ကောင်မှာတက်ကတော့လက်မခံဘူးလို့သိရတယ်စစ်သွေးကြွားတွေတော့ခေါင်းကြီးပိုင်းတွေမိထားတယ်။ဟောဘာတွေဆက်ပြစ်မလဲဆိုတော့ကျွန်တော်တို့ဆက်ပြီးကြည့်ရမှာဖြစ်ပါတယ်။လက်ရှိတော့ဒီဆိုင်းတောင်မှာကျွန်တော်တိုက်ပွဲတွေပြင်ထန်နေတယ်။အဲ့တော့ဆိုင်းတောင်ကကျွန်တော်တို့ဖားကန်းပြွေအနီးမှာရှိတယ်။အဲ့မှာကျွန်တော် Google Map မှာကြည့်လိုက်ပါဗျာ။နင်းကြီးလေးပါပဲ။နော်ဘယ်လောက်မှမဝေးပါဘူး။ရဆန်းတောင်မှာကခုဆိုရင်တိုက်ပွဲပြင်ထန်တော့ကြားရတယ်ဟုတ်တယ်။ရမှန်တယ်။နော်ဆိုတော့ဒီကကဘိုးမကြုံဆိုးပြောတာကဗာလဲဟိုတယ်ထဲမှာရှိနေတဲ့ဒေါ်လာရင်းတစ်ဖွဲ့တွေကိုအဲ့မှာကော်မာလေးတွေနဲ့ပြောမြို့နေတဲ့သူတွေပြောတာပဲနော်ဆိုတော့အဲ့ဒီပြောတဲ့ချိန်မှာစစ်တပ်တွေကဖန်ကန်ကားနဲ့လာပြီးတော့အဲ့မှာဒီဟိုတယ်ထဲမှာရှိနေတဲ့ဒေါ်လာရင်းတစ်ဖွဲ့တွေကိုဝန်ထားတယ်ဝန်ထားပြီးတော့အဲ့ဒီထဲမှာရှိနေတဲ့သူတွေကိုဖမ်းတယ်အဲသူရလန်းဆွေဆွေတာတော့လုံးဝကိုဒါရိုက်တာနော်ဖမ်းတယ်ဖမ်းပြီးတော့အဲ့ဒီထဲမှာတည်နေတဲ့လူကတည်တယ်ဖမ်းတဲ့လူကဖမ်းတယ်အကြီးကြီးတွေဆိုတော့အဲ့ဒီမှာဒေါ်လာရင်းတစ်ဖွဲ့တွေစစ်ကူလာတာတော့မပြောဘူးနော်အဲ့မှာဒေါ်လာရင်းတစ်ဖွဲ့တွေကအဲ့ဒီစစ်တပ်တွေကိုပြန်ပြီးတော့ဝန်ထားတယ်ဟမ်ဒီထက်မှာအဲ့ဒီပြင်ပြီးဝမ်းခံရတော့စစ်တပ်တွေကပြင်ပြီးတော့ဝမ်းပြန်တယ်ဘယ်လူလဲတော့မသိဘူးဘုံမကြော်စုနော်သူရဲ့ဗီဒီယိုကြည့်နေတဲ့လူတွေဘုံမတွေလုံးဝအားရှိလာအောင်ပေါ့နော်ဆိုတော့ပြင်ပြီးတော့ပြောတတ်တယ်ဟုတ်ပြောပြီဆိုတော့ဒီနေ့ဗီဒီယိုကတော့ဒီတော့နဲ့ပဲအဆုံးသတ်မယ်ဆိုတော့ဘုံမတွေကဘလူတွေကလင်ကကြစ်လောက်တယ်ကျွန်တော်တို့ပြည်သူတွေကဘလူတွေချင်းချောက်လဲဆိုတာကိုပြောပြနေတာဖြစ်ပါတယ်ဒီထက်မှာကျွန်တော်ဗီဒီယိုချက်ပေးတာကဘာလဲဆိုတော့ကိုရှင်လေးဗီဒီယိုကျွန်တော်တို့တွန်လန်ရေးတက်ဖို့တယ်တိုင်းရင်းသားလက်နက်ကန်တွေနဲ့ကျွန်တော်တို့PDF ကိုတယ်အကောင်လုံးပေါင်းပြီဆိုလို့ရှိရင်စစ်တပ်ကပြိုလဲဖို့ကတက်မဝေးတော့ဝေးပြိုလဲတော့မှာအခုဆိုလို့ရှိရင်ကျွန်တော်ကတက်မစီလောင်းတဲ့အချင်းနေမျိုးမှာဆိုလို့ရှိရင်လေအဲ့လိုထိပိုကွနေပြီဆိုလို့ရှိရင်တော်လိုင်းရေးတက်ဖို့တဲ့အားလုံးစီလောင်းမှာစစ်တပ်ကိုပြင်ပြီးတော်လိုင်းမယ်ဆိုလို့ရှိရင်ပြိုကွေးစရာအကြောင်းမရှိဘူးဆိုတော့စစ်တပ်ကိုပြိုကွေးပြီးမှကျွန်တော်စစ်တပ်ကိုကျွန်တော်ရှေ့မှာလူထုတ်ခံမယ်လူထုတ်ခံပြီးမှအဲ့မှာကျွန်တော်
ြည်သူတွေလိုချင်တဲ့စစ်တပ်ကိုလိုချင်တယ်လို့ပြန်ပို့ဖွက်လို့ရတယ်ဆိုတော့ကျွန်တော်တို့ဟာကိုရှိလေးကပြန်ပြီးတော့ပြောပြချင်တာဖြစ်ပါတယ်ဆိုတော့ဒီဟာကအကြောင်းအရာကိုရှိလေးပြန်ပြီးပြတာနားထောင်နေတဲ့လူတွေဆိုလို့ရှိရင်နားလည်ပါဖြစ်ပါတယ်ဆိုတော့ကျေအာအများကြီးရှင်းပြစရာတော့မလိုတော့ပါဘူးဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလောက်နဲ့ပဲအဆုံးသတ်မယ်အားလုံးကိုကြည့်ရှုပေးအမေရကြည့်ရှုအားပေးနေတဲ့လူတွေကလည်းအားလုံးကိုကြည့်တင်ပါတယ်နောက်ဗီဒီယိုမှာတိုင်းထူးတိုင်းကောင်းနဲ့ပြန်ပြီးတော့လိုက်ရမယ်နော်